smartphone market ကြီးကဒါတဖြည်းဖြည်းနဲ့ကျယ်ပြန့်လာနေပြီဆိုတော့ဖုန်းတွေထုတ်တဲ့ကုမ္ပဏီကလည်းဒါသူထက်ငါအပြိုင်ဆိုင်ထုတ်ကြတာ budget mirroring flash စသဖြင့်ရွေးချယ်စရာတွေတပုံကြီးပဲအဲ့လိုမျိုးရွေးချယ်စရာတွေများလာတော့ဒါအသုံးပြုတဲ့ user တွေအတွက်ကရွေးရတာပို့ပြီးတော့ဒီခက်ခက်ခဲခဲလေးဖြစ်လာတယ်ပေါ့နော်အဲ့ဆိုတော့ဒီနေ့ဗီဒီယိုမှာဒါဖုန်းတွေမဝယ်ခင်ပေါ့နော်ဘယ်နေရာတွေကိုတည်ထားရမလဲဘယ်လိုမျိုးရွေးချယ်ဝယ်ယူရမလဲဆိုတော့ကိုဘာညာကိုင်းနေလို့ပြောပြပေးပထမဆုံးချက်အနေနဲ့ဒါဖုန်းဝယ်ခင်ဤတည်ထားရမှာကဒါကိုဘာကိုလိုချင်လဲကိုဘယ်လိုမျိုးတုံးချင်တာလဲကိုရဲ့ needs ကဘာလဲဆိုတော့ကိုနားလည်ထားဖို့လိုရတယ်ကိုကဂိမ်းနေအများကြီးဆော့တဲ့ heavy gamer လားဒါမှမဟုတ်ရင်ဓာတ်ပုံတွေကိုရိုက်ကြတာသဘောကျတဲ့ mobile photographer လားအဲ့မှမဟုတ်သေးဘူးဆိုရင်ဒါဖုန်းကိုအလုပ်အတွက်တုံးချင်တာလားဒါမှမဟုတ်ရင် social media တွေတနေကုန်ထောက်ချောက်ထိုင်ပြီးတော့တုံးတတ်တဲ့သူလားဒါတွေကိုသိထားဖို့လိုအပ်တယ်။ media consumption အတွက်ဆိုရင်ဒါဘယ်လိုမျိုး screen size ကကိုယ့်အတွက်အဆင်ပြေမလဲ။ပြီးတော့ဒီ application တွေ၊ဓာတ်ပုံတွေ၊ video တွေဒါတွေကိုအများကြီးသိမှုအတွက်ဆိုရင်ရောဒါဘယ်လိုမျိုး story ကကိုယ့်အတွက်လုံလောက်မယ်ထင်လဲ။ပြီးတော့ရင်ဒီ battery life နဲ့ဒီ battery ပမာဏကောကိုယ်ကဘယ်လောက်ထိပအောင်ခံမနိုင်လဲ။ဆိုတော့ဒါတွေကိုသိဖို့အတွက်ဆိုရင်ဒါကိုယ့်ကိုယ်ကိုပြန်ပြီးတော့မေးခွန်းထုတ်ဖို့လိုအပ်တယ်။ကိုယ့်ရဲ့ needs ကိုသိသွားပြီးကိုဘာလိုချင်လဲသိသွားပြီးဆိုရင်ဒါနောက်ထပ်စဉ်းစားမယ့်တစ်ချက်ရှိသေးတယ်။အဲ့ဒါကဘာလဲဆိုတော့ကိုငွေဘယ်လောက်သုံးမလဲဆိုတာပဲ။ဆိုတော့ကိုတက်နိုင်တဲ့ budget amount တခုကိုတက်မှတ်ပြီးတော့ဒါဒီဈေးဝင်ချိန်မှာဆိုရင်ဘယ်ဖုန်းတွေရမလဲဆိုတော့ကိုအတိတ်တော်၎င်းဒါမှမဟုတ် second market ထဲမှာတော့၎င်းကိုကလိုက်ပြီးတော့လေ့လာကြည့်တင်တယ်။အကြံပေးချင်တာကတော့ဒါဖုန်းဆိုင်တွေကိုဒါ online ကတော့၎င်းဖုန်းဆက်ပြီးတော့၎င်းဈေးတွေကိုစုံစမ်းလိုက်တာတော့အကောင်းဆုံးပဲ။ဖုန်းတစ်လုံးဝယ်တော့မယ်ဆိုရင်ဒါထည့်စင်းစားရမယ့်အရေးကြီးတဲ့အချက်တစ်ချက်ရှိတယ်။အဲ့ဒါကတော့ဒါဖုန်းရဲ့ OS ပဲ။အဓိက major OS တွေဖြစ်တဲ့ဒီ Android နဲ့ iOS ဆိုပြီးတော့နှစ်မျိုးရှိတဲ့ဒီကမှာဘယ် OS ရဲ့ user experience ကကိုနဲ့တင်တော်လဲဆိုတော့ကိုတိကျယူပြီးရင်ဒါ OS တွေရဲ့နောက်ဆုံး latest version တွေကိုလေ့လာပြီးတော့ဘလို feature တွေပါလဲဆိုတော့ကိုကလေ့လာတကယ်လို့ကိုကဒါ ecosystem တစ်ခုအနေနဲ့ပါတုံးကျင်နေဆိုရင်တော့ဒါ OS handle ဘိုင်းတွေကအရန်ကိုကောင်းနေမှာဖြစ်လိမ့်မယ်ဈေးကွက်ထဲမှာဒါ ecosystem powerful အဖြစ်ဆုံးကအားလုံးသိကြတဲ့အတိုင်းပဲ Apple ရဲ့ ecosystem ပါတုံးမိထားတဲ့ CPU တွေ brand တွေဒါတွေကိုလည်းထိဆုံးကကြည့်ဖို့မမေ့နဲ့ဘူးကိုဝယ်မဲ့ဖုန်းကဒါ processor ကောင်းကောင်းပါရည်လား RAM ပမာဏကလုံလောက်ရည်လား multi test တွေ performance တွေမှာဒါအဆင်ပြေပြေဖြစ်ပါမလားဒါတွေကိုလည်းလေ့လာဖို့လိုအပ်တယ် camera quality တွေ features တွေကိုလည်းဒါဓာတ်ပုံရိုက်တဲ့သူတယောက်ဆိုရင်ဒါထည့်ပြီးတော့စဉ်းစားသင့်တယ်နောက်ထပ်အရေးကြီးတာတွေကကြတော့ screen resolution audio quality speaker placement ပြီးတော့ဒီ water resistant စတဲ့ဒီ hardware အနေထားတွေကိုလည်းတေချာလေးလေ့လာသင့်တယ်ဒီလိုမျိုး performance တွေ hardware တွေကိုလေ့လာဖို့ဆိုရင် phone review တွေကိုလိုက်ပြီးကြည့်ဖို့လိုလိမ့်မယ်တာမန် review တွေကိုပြောနေရမှာမဟုတ်ဘူးเนาะတကယ် review တွေကိုပြောတာ Xiaomi မှာဆိုရင် MIUI Samsung မှာဆိုရင် One UI OnePlus မှာဆိုရင် Oxygen OS စသဖြင့်ဒီလိုမျိုး OS တွေပေါ်မှာပြန်ပြီးတော့အုပ်ထားတဲ့ UI တွေဖုန်းကုမ္ပဏီတိုင်းမှာရှိတယ်တချို့ UI တွေဆိုရင်ဒါ store Android လိုမျိုးအရန်ကို clean ဖြစ်ကြတာရှိတယ်လို့တချို့တွေဆိုရင်လည်းဒီ blockware တွေတပြုတ်ကြီးနဲ့စိတ်ရှုပ်စရာကောင်းလောက်အောင်ကိုရှုပ်ရှက်ခတ်နေတာရှိတယ်ပြီးတော့ရင်ဒီ add-on အနေနဲ့ဒီ software update တွေကိုဘယ်နှစ်နှစ်တိပေးမှလဲပေါ့နော်တစ်နှစ်ပေးမှလားနှစ်နှစ်ပေးမှလားဒါမှမဟုတ်ဒီ Apple လိုမျိုးအကြာကြီးပေးမှလားဒါတွေကိုလည်းကိုယ့်ဘက်ကထည့်ပြီးတော့စဉ်းစားသင့်တယ်နောက်ဆုံးတစ်ချက်အနေနဲ့စဉ်းစားသင့်တာကကြတော့ဒီ design နဲ့ ergonomic ပဲ phone ဝင် overall design ကိုလည်းကိုကကြီးတာကြိုက်တာလားဒါမှမဟုတ်ကွန်ပတ်ဖြစ်တာကြိုက်တာလားပြီးတော့ဘလူးမက်တီရီယယ်တုံးတာလဲပလတ်စတစ်လားအလူမီနီယံလားဖောင်ဖတာကရောဘလူးနေသားရှိလဲဘတန်ပလေးစမန့်တွေဖင်ဂါပရင့်ထားသူတွေဝိတ်တွေဒီလိုဒီတီးတွေကိုလည်းကိုယ့်ဘက်ကမေ့မထားသင့်ဘူးဖုန်းလေးကလှလို့ဝယ်လိုက်တာတည်းဆိုင်ရင်ဒါဒီဖုန်းကကိုယ့်နဲ့တင့်တော်ပြီးတော့ကိုယ့်ရဲ့လက်ထဲမှာအံဝင်ကြချပြစ်ဖို့ကအရန်ကိုအရေးကြီးတယ်ကျွန်တော်ဆိုရင်ဒါ personally အရာတော့ဒါကွန်ပတ်ဖုန်းတွေကိုအရန်ပဲသဘောကျတဲ့သူတယောက်ပါကဲဒီလောက်ဆိုရင်တော့ဒါဖုန်းတစ်လုံးမဝယ်ခင်မှာစဉ်းစားမယ့်အချက်တွေကပြည့်စုံတလောက်ရှိသွားမယ်လို့ထင်ပါတယ်တကယ်တမ်းမှာဒါကိုယ့်နဲ့တင့်တော်မဲ့ဖုန်းတစ်လုံးကိုဝယ်မယ်ဆိုရင်စဉ်းစားမယ့်အဓိကအချက်ကနှစ်ချက်ပဲရှိတယ်ကိုဘာလို့လိုချင်လဲဆိုရဲဒီ preference နေရယ်ကိုငွေ amount ဘယ်လောက်သုံးမလဲဆိုရဲဒီ budget limit ရယ်ဆိုတော့ဒီနှစ်ချက်ပဲဒီတော့ဒီ video လေးကိုကြည့်ပြီးတော့ဒါကိုယ့်အတွက်မှန်ကန်တဲ့ဖုန်းတွေကိုဒါရွေးချယ်ဝယ်ယူနိုင်ကြလိမ့်မယ်လို့ထင်ပါတယ်အခုလိုမျိုးဒါအရာရာဈေးကြီးနေတဲ့ခေတ်ကြီးမှာဒါအဝယ်မှအရွေးမှမဖြစ်အောင်လို့ဖုန်းတစ်လုံးဝယ်ခံဒီတိုင်းမှာကိုကဒါအချိန်ပေးပါလေ့လာပါreview တွေလိုက်ပြီးတော့ကြည်ပါ review အစ်စ်တွေကိုပြောတာเนาะဆိုတော့တေချာလေးလေးလာပြီးတော့ဝယ်ကြပါလို့ပြောချင်နေပဲ video လေးကိုဒီမှာပဲအဆုံးသတ်ချင်ပါတယ်ကျွန်တော်ကတော့ထပ်ပိုင်းမှာနောက်တဲ့ video မှာပြန်ဆုံကြမှာ bye bye